တနင်္လာတိုင်းလောင်းလုံးမြို့နယ်ကောအင်းကျေးရွာတွင်ဒရုန်းပုံကျရောက်ပောက်ကွဲမှုကြောင့်ကလေးငယ်2ဦးအပါအဝင်အမိသားစုဝင်5ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေထံကနေသိရပါတယ်ပြီးခဲ့တဲ့အောက်တိုဘာလ14ရက်နေ့မွန်းလွဲ2နာရီအချိန်ခန့်မှာကောအင်းကျေးရွာနီးပြစ်ခတ်တံတွေကြားရပြီးနောက်ကျေးရွာထဲကိုဒရုန်းပုံကျရောက်ပောက်ကွဲမှုဖြစ်ပွားခဲ့ပါတယ်။ဒရုန်းပုံကျရောက်ပောက်ကွဲမှုကြောင့်အသက်10နှစ်အရွယ်မောင်ရှိုင်းဝနာအောင်အသက်13နှစ်အရွယ်မနှင်းဝင်းဝါအသက်20အရွယ်မနူနူလှိုင်အသက်21နှစ်အရွယ်မသက်သက်ဝေနဲ့အသက်52နှစ်အရွယ်ဒေါ်သိန်းရီတို့ထိမှန်ဒဏ်ရာရရှိခဲ့ပါတယ်။ဒရုန်းပုံကြောင့်ထိမှန်ဒဏ်ရာရရှိခဲ့တဲ့မိသားစုဝင်5ဦးဟာဒေသခံတွေအကူအညီနဲ့လောင်းလုံးစေးရုံမှာတက်ရောက်ကုသမှုခံယူနေရတယ်လို့သိရပါဗျ။အဲ့ဒီနေ့ကကောအင်းကျေးရွာအနီးမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုပူးပေါင်းတပ်တွေကြားနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်။ကောအင်းကျေးရွာထဲကြားရောက်ပောက်ကွဲခဲ့တဲ့ဒရုန်းပုံဟာစစ်တပ်ဒရုန်းဖြစ်ကြောင်းယခုစစ်စင်ရဲအတွင်းစစ်ကောင်စီဘက်ကဒရုန်းအမြောက်များအုံပြုလာတာတွေ့နေရတယ်လို့တော်လန်ရင်ရဲဘော်တဦးကတန်လွင်ထမ်းမှုပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ23ရက်နေ့ကလည်းစက်ပြဲကျေးရွာနီးဒရုန်းပုံကြားရောက်ပောက်ကွဲမှုကြောင်းအသက်60ကျော်အရွယ်အမျိုးသားတဦးအပါအဝင်ဒေသခံ3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။လောင်းလုံးမြို့နယ်ထဲမှာယခုလအတွင်းစစ်ကောင်စီတပ်စစ်ကြောင်းထိုးတာနှစ်ဖက်တိုက်ပွဲတွေကြောင့်ညင်မော်ညင်ပုံစက်ပြဲရေပြူနဲ့ခေါင်းအင်းကျေးရွာတွေကဒေသခံထောင်ထဲကြီးအားထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါဗျ။